Okay အားလုံးပဲမင်္ဂလာပါကျွန်တော်တို့တွေဒီနေ့ဆိုရင်ပေါ့နော်ဒီ Fourier laws of power ရဲ့အချင်းချုပ်ကိုဖတ်ပြလာတာအခုဆိုရင်ဒုတိယနေ့ပေါ့နော်ဒုတိယနေ့ဆိုပေမဲ့ကျွန်တော်တို့ရှေ့မှာဖတ်ပြလာတဲ့ preface ပါညာလည်းရှိသေးတယ်ပြီးတော့မှအသေးစိတ်ကိုဆက်ပြီးဖတ်ပြမယ်ပေါ့နော်လောလောဆယ်ကတော့ကျွန်တော်တို့ကျန်တဲ့ law တွေဆက်ပြီးဖတ်ပြမယ်ရှစ်9 10 17 12 13 14ပေါ့နော်အဲ့ဒါစလိုက်အောင်အဲ့တော့ law number 8ကိုကျွန်တော်တို့မပြောခင်လေးမှာဒီFacebook မှာကြည့်နေတဲ့လူတွေဆိုလို့ရှိရင်ကျေးဇူးပြုရဲ့ YouTube ကိုတွားပြီးတော့အစားဆုံးကြည့်ပေးပါပြီးရင် subscribe လေးလုပ်ပေးပါ like လေးလုပ်ပေးပါ share လေးလုပ်ပေးပါလို့ကြိုပြောချင်ပါတယ်အဲ့တော့ law number 8ကိုဆက်ပြောရအောင်နော် What make other people come to you use bait if necessary နော်တခြားလူတွေတင်းစီကိုလာပါစေအကယ်လို့ငမားစာကိုတုံးဖို့လိုအပ်တဲ့ထင်လဲငမားစာကိုတုံးပေးပါဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်နော် When you force the other person to act you are the one in control တခြားလူတစ်ယောက်ကိုခမည်းကတွန်းအားပေးပြီးခိုင်းစေတော်မယ်ဆိုလို့ရှိရင်ခမည်းဟာထိန်းချုပ်မှုကိုကင်ဆောင်ထားတဲ့လူပဲဖြစ်ပါတယ် It is always better to make your opponent come to you အမြဲတမ်းလို့တင်းရဲ့စန့်ကျင်ဘက်တင်းရဲ့ပြိုင်ဘက်ကိုတင်းစီကိုလာစီတာဟာအကောင်းဆုံးပဲဖြစ်ပါတယ် Abandoning his own plans in the process နော်သူရဲ့ကိုယ်ပိုင်အစီအစဉ်တွေကိုလည်းကိုယ်စီလာနေစဉ်တော့တွင်မှာစွန့်ပစ်သွားတာမျိုးကိုဖြစ်အောင်လုပ်တာအကောင်းဆုံးပါပဲ Lure him with fabulous gains သူ့ကိုအများကြီးတိုးတက်သွားမယ်ဆိုပြီးတော့เนาะအများကြီးတိုးတက်သွားမယ်အများကြီးရရှိလာမယ်ဆိုပြီးတော့ဆွဲဆောင်ဖို့လိုပါမယ် Then attack နောက်ပြီးတော့အဲ့လိုဆွဲဆောင်မြားခေါ်ပြီးတာ ਨੇ attack လုပ်ပါတဲ့ You hold the cards အဲ့လိုလုပ်မယ်ဆိုရင်ခင်ဗျားအနေနဲ့ချင်းဒီကုန်းလုံးထိန်းချုပ်နိုင်မှာဖြစ်ပါတယ် Law number go ဥပဒေသနံပါတ်9 Win through your actions never through argument ဒီဘက်ကတော့လောက်ရက်တင်တဲ့အနိုင်ယူပါဘယ်တော့မှညှင်းဆန်မှုတွေနဲ့အနိုင်ယူဖို့မကြိုးစားပါနဲ့ Any momentary triumph you think you have gained through argument is really a Pyrrhic victory ခဏတာအောင်မြင်မှုခံစားရခြင်းပေါ့နော်အငင်းပွားလိုက်လို့နိုင်သွားတဲ့ခဏတာအောင်မြင်မှုခံစားရခြင်းဟာတကယ်မှာတော့သုံးစားမရတဲ့အောင်မြင်မှုပဲဖြစ်ပါတယ် The resentment and ill will you stir up is stronger and lasts longer than any momentary change of opinion နော်အဲ့လိုမျိုးအငင်းပွားပြီးတော့ရသွားတဲ့နိုင်ယူမှုဟာဆိုလို့ရှိရင်နော်ဘာကိုပို့ပြီးဖြစ်စေတယ်လဲဆိုတော့ကိုယ့်ပေါ်မှာထားရှိတဲ့တဖားသောသူရဲ့စိတ်ညစ်မှုတဖားသောသူရဲ့ကိုယ့်ပေါ်မှာထားရှိတဲ့မနာလိုမှုဝန်တိုမှုတွေစိတ်မကောင်းသောစိတ်တွေကိုပို၍များလာစေမှာဖြစ်ပြီးတော့ပို၍တမလာစေမှာပဲဖြစ်တယ်ပြီးတော့ခဏတာကိုယ့်ရဲ့အောင်မြင်မှုကြောင့်တစ်ဖက်ကလူကသူ့ရဲ့ထင်မြင်ယူဆချက်ပြောင်းလဲသွားသည်ရှိစေအောင်နော်ကိုယ့်ပေါ်မှာထားရှိတဲ့မုန်းတီးစိတ်ကပို၍ကြာရှည်နေပါလိမ့်မယ်တဲ့It is much more powerful to get others to agree with you through your actions. ကိုယ့်ရဲ့လုပ်ရက်တွေကြောင့်မလို့တပါးသောသူတွေကကိုယ့်ကိုယုံကြည်လာတယ်ဆိုတာပို့ပြီးတော့စွမ်းအင်ရှိပါတယ်အင်အားပြင်းထန်ပါတယ် Without saying a word နော်စကားတစ်ခုမှမပြောဘဲနဲ့အဲ့လိုလုပ်နိုင်စွမ်းဟာတကယ်ကိုအင်အားရှိစေပါတယ်ပို့ပြီးတော့ power ရှိစေပါတယ်တဲ့ Demonstrate do not explicateအပြောနဲ့မလုပ်ပါနဲ့လုပ်ရတဲ့တတိပြပါ Law 10 ဥပဒေသ10ကျွန်တော်ခုနလို့သွားတွေ့တယ်ဟုတ် explicate ကိုကျွန်တော်ကောင်းကောင်းမသိတော့လဲပဲ by context အရာကျွန်တော်ဘာသာပြန်ပြသွားတာဖြစ်ပါတယ် You can do the two နော် Law number 10ဥပဒေသ10 Infection avoid the unhappy and unlucky နော်မပျော်ရွှင်တဲ့လူတွေကိုမပျော်ရွှင်တာကိုရှောင်ခြင်းကံမကောင်းတာကိုရှောင်ခြင်းပါတဲ့ You can die from someone else's misery တခြားသူရဲ့ဒုက္ခတွေကနေမင်းသိနိုင်တယ်နော် Emotional states are as infectious as diseases စိတ်ပိုင်းဆိုင်ရာခံစားချက်တွေဟာယောဂါတွေလိုပဲနော်ယောဂါတွေလိုပဲလွယ်ကူကူပြန့်နှံ့နိုင်ပါတယ် You may feel you are helping the drowning man တဲ့အနေနဲ့ရင်းနေတဲ့လူကိုဝိုင်းကူပေးနေတယ်လို့ခံစားရမှာဖြစ်ပေမဲ့ but you are only precipitating your own disaster
I gotta look that up. No, precipitating. Dali original to the chati janwabi. All right. Precipitation. All right, Hopi. Then in it, the dokari when you be pure we need a pinny bali made, no? The unfortunate sometimes draw misfortune on themselves. Gamagone Luria. Troko through Povi Gamagon on look, Swiss on the day. London bat. They will also draw it on you. London bat says, Sapionava. They will also draw it on you. Alumube. Gamagone Lurin, Pioshine Lurin, Patachin Apien, Eddie Lurigale Tingo, Pioshemu Gamagon Murigo, Mapioshemu Gamagon Murigo. Associate with the happy and fortunate instead. Pinai Mesoin, Pioshini Relu, Gangoni Relu Nebe, Pawin Patapa, Lona Matasay, Tojum Pipare, Pima Daisy chapter the Kuji Papiamana, Lona Masate. Learn to keep people dependent on you. Lure Tembogo, Ako Neon Lu, Lopudwa, Lila Tiwa. To maintain your independence, you must always be needed and wanted. Then in it, Buduboma Mikumu Mashibe, Lulaswa, Natime Boat was solution, then in it, no, Miran Lulu, Luachin Caniabo, Dowdajin Caniabo, Luabare. The more you are relied on, the more freedom you have. Tengo Luria Bowie, Ako Lily, Tema Bowido, Lulamu Bowie, Shili Babe. Make people depend on you for their happiness and prosperity, and you have nothing to fear. Luri in a Zemboma, Pioshwe Muri, Joewa Chanda Muri ne Patabiro, Miko near on Loba, Dasuin, then in it, Pama Josia Malurabu. Never teach them enough so that they can do without you. Pero Madrogo, Tim Mapavene Lolo Yares Rogo, Pia, Mate Bibane, no? Lona Messate. No general penny is all Johnny on Edging Bambiamaswing, Daga for the laws of power, go nine. Anna Power Jima Lagineswing, Pilot in a Nilamo, Lisa Shikurea, a two Jumbiola general set to TP, one of being basically my pipare, Lona Met, San Nico Satome. By the way, subscribe, share, and follow, likely look happy. Lona Messanet, Ubrita, Namasanet, use selective honesty and generosity to disarm your victim. Techa Yuiche Tare Yuda Mumio, a Tonchabido. Techa Yuiche Tare Sixinarigo, a Tonchabido. Tinge victim mono, Tinge Tagongo disarm lupo, Josawa, but not Malu's disarm solution. Lanet Chado on Luke Josawa. One sincere and honest move will cover every dozens of dishonest ones. Go yet, the gego, Yushin, Yuta, low yet the Kuha solution, eh? No, doesn't need chinido. Mayoda Murigo, a Miran Lulu, Luan Chongwali Shibare. Open hearted gestures of honesty. Go yet, Jimbajio Puembido, Pobiare, go yet, no, Yoda Muri, and generosity, Sedana, Pimbia Muriga. Bring down the guard of even the most suspicious people. No, a young go tandia miare poguri gurama, through ye, no cargo yedigo, cargo ye cargo mure, tamam hodre lanadigo, short chat wazi bare. Once your selective honesty opens a hole in their armor, then ye yuiche, the teacher yuiche tare, no, yodamuha, through ye, cargo ye. Tanjagari Dega about lead about Powdwana be solution. You can deceive and manipulate them at will. Then in it, Drogo, Luluegugu, Linyabido, manipulate Joe kind to a look, Sichay Joe kind to look Yatopalime. A timely gift, a Trojan horse, will serve the main purpose. The Dicha Yuichit had a lesson, Damum Ho, Trojan horse star Greek mythology pedalry Tibalime, a Greek dumpy. General Trojan horse a John Padelu, a Tibali, Matron and May Navy.
will serve the same purpose အဲ့လိုမျိုးလုပ်ချင်ရလဲပဲဒီလိုမျိုးရည်ရွယ်ချက်တူရလက်တူကိုရပါစေလိမ့်မယ် law number 73 ဥပဒေသား73 one asking for help appeal to the people's self-interest never to their mercy or gratitude အကယ်လို့အကူအညီလိုအပ်လာပြီဆိုရင်အကူအညီတောင်းခံတော့မယ်ဆိုရင်နော်လူတိုင်းရဲ့တကိုယ်ရတကားရတိုးတက်မှုကိုအာရုံစိုက်ပါဂရုပြုပြီးတော့တောင်းဆိုပါ never to their mercy or gratitude ဘယ်တော့မှသူတို့ကိုတနာအောင်နော်ပြီးတဲ့အခါသူတို့ရဲ့ကျေးဇူးကိုရရှိခြင်းလို့ကျေးဇူးဆက်ခြင်းလို့ဆိုတဲ့ပုံစံမျိုးနဲ့မတောင်းဆိုပါနဲ့တဲ့ If you need to turn to an ally for help do not bother to remind him of your past assistance မိတ်ဆွေတယောက်ကိုတဲ့အနေနဲ့အကူအညီတောင်းတော့မယ်ဆိုရင်နော်ကိုဘယ်လောက်ထိကူညီပေးခဲ့တယ်လဲဆိုတာကိုတွားသတိပေးမနေပါနဲ့တဲ့ and good deeds ကိုဘယ်လောက်ထိကောင်းတာလေးလုပ်ခဲ့ပေးတယ်လဲဆိုတာလည်းတွားပေးသတိပေးမနေပါနဲ့ he will find a way to ignore you သူနေနဲ့တင့်ကိုနီးလန်းတစ်ခုမှတစ်ခုရှာပြီးတော့ဂရုမပြုပဲနေဖို့ကြိုးစားမှာပဲ instead uncover something in your request or in your alliance with him that will benefit him နော်အဲ့လိုလုပ်မဲ့စာကိုနဲ့သူနဲ့ကြားမှာရှိတဲ့မိတ်ဖက်ကြားမှာရှိတဲ့သူ့အတွက်ပေါ့နော်အကျိုးမြတ်ရစေမယ့်အရာတစ်ခုကိုရှာဖွေပါ and emphasize it out of all proportion ပြီးတော့အဲ့ဒါကိုအဓိကအာယုံစိုက်ပြီးတော့နော်အဓိကအာယုံစိုက်ပြီးတော့အရာအလုံးပဲအဲ့ဒါကိုပဲအာယုံစိုက်ပြီးတော့ဂရုပြုပေးပါတဲ့ he will respond enthusiastically to တင်ကိုနော်စိတ်ကောကိုပါဝင်နဲ့ပြန်လဲတုံ့ပြန်ပေးပါလိမ့်မယ် when he sees something to be gained for himself သူ့အနေနဲ့နော်ဒီလိုမျိုးတင့်ကိုကူညီခြင်းအပြင်တစ်ခုခုရမယ်လို့တွေးမိသွားပြီဆိုတာ ਨੇ ကူညီပေးဖို့လုပ်ပါလိမ့်မယ်တဲ့တင့်ကိုကူညီပေးဖို့လုပ်ပါလိမ့်မယ်တဲ့နော် law number 14ဒီနေ့တော့နောက်ဆုံး law ပဲဖြစ်ပါတယ်ထပ်ပြောပါမယ်ကျေးဇူးပြုကျွန်တော်ကို subscribe like and share လေးလုပ်ပေးဖို့တောင်းဆိုပါတယ်ခင်ဗျာမေးချင်တာရှိသိချင်တာချင်း comment နဲ့မှတ်ထားပေးပါ law number 14 pose as a friend walk as a spy မိတ်ဆွေတယောက်အနေနဲ့နေထိုင်ပါနော်တရှိုတယောက်အနေနဲ့ပြုကျင်ပါတဲ့ knowing about your rival is critical တဲ့ရဲ့ရန်သူကိုသိခြင်းဟာအရန်မှအချက်ချကြပါတယ်နော်ပြိုင်ဘက်ကိုသိခြင်းဟာအရန်မှအချက်ချကြပါတယ် use spies to gather valuable information အဖို့တန်တဲ့သတင်းချက်လက်ရရှိဖို့တရှိုတွေကိုအသုံးပြုပါ that will keep you a step ahead အဲ့လိုလုပ်ခြင်းအပြင်တင့်ကိုခြေတလှမ်းတားစေပါလိမ့်မယ် better still ပိုပြီးကောင်းတာကတော့ play the spy yourself တင်ကိုယ်တိုင်အနေနဲ့တင်ကိုယ်တိုင် the show အနေနဲ့ပါဝင်ပတ်သက်လိုက်ပါ in polite social encounters learn to probe ယဉ်ကျေးတဲ့နော်လူမှုဆက်ဆံရေးတွေထဲမှာလမ်းကြောင်းရှာဖို့ကြိုးစားပါတဲ့ ask indirect questions to get people to reveal their weaknesses and intentions တွေ့ဝိုက်တဲ့မိကုန်းတွေကိုမေးပြီးတော့သူတို့ရဲ့အားနည်းချက်တွေသူတို့ရဲ့ရည်ရွယ်ချက်တွေသိရှိအောင်လို့ကြိုးစားကြည့်ပါ there is no occasion that is not an opportunity for artful spying နော်နုပညာမြောက်တဲ့သရှိုးမှုအတွက်ဘယ်အချိန်တော့လောက်ရမယ်ဘယ်အချိန်တော့မလောက်ရဘူးဆိုတဲ့ဟာမျိုးမရှိပါဘူးတဲ့နော်ကျွန်တော်တို့ law 14ဒီနေ့ဖတ်ပြခဲ့ပါတယ်အဲ့တော့ကျန်တဲ့ရက်တွေမှာလည်းဆက်ပြီးတော့ဖတ်ပြရှင်းပြအောင်မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားပြီးဖို့တိုက်တွန်းချင်ပါတယ်ဒါကတော့ Daniel ပဲဖြစ်ပါတယ်တင်တို့ဒီဘဝမှာအောင်မြင်ကြီးကျယ်ပြီးတော့အင်အားကြီးမားတဲ့ပုံကိုဖြစ်လာစေဖို့တင်တို့စာကျွန်တော်စာကိုဖတ်ပြပေးနေပါတယ်လို့ပြောကြရင်းနဲ့ပဲနောက်ထပ်ဗီဒီယိုတစ်ခုနဲ့ဆက်တွေ့မှာနော် subscribe like and share